ကျွန်တော်မသိပဲမိုးတွေရွာသွားတဲ့မချီပြူအတန်နဲ့လည်းရောက်ရပါစေအလင်းနဲ့လည်းရောက်ရပါစေမချီပြူအဖြူရောင်နဲ့တည်တဲ့စတော်ဘယ်ရီဒီလေးထဲမှာမချီပြူကိုကျွန်တော်တွေ့တယ်အဖြူရောင်နဲ့တည်တဲ့ဆန်နရခလုတ်တွေထဲမှာမချီပြူတန်ကိုကျွန်တော်ကြားတယ်ပြီးတော့ကဘာပေါ်မှာအချားကဘာတစ်ခုကိုကျွန်တော်ရှာဖွေတွေ့ရှိတယ်ကျွန်တော်ဘယ်သူနဲ့မှမတိုင်ပင်ပဲယူသွားမိတယ်ထင်တယ်မချီပြူမွေးတဲ့နေလေးဟာကဘာကြီးစားတဲ့ဖြစ်ပေါ်ရနေလို့စောက်တွေထဲမှာအကျယ်ကြီးချရေးဖြစ်ခဲ့တယ်အယောင်တွေကိုအတန်နဲ့ကြားရပြီအတန်တွေကိုအယောင်နဲ့မြင်ခဲ့ရမချီပြူသည်ကျွန်တော်စိတ်ဖြစ်ဆိုင်သောတစ်ပင်အဖြူလေးဖြစ်မချီပြူသည်ကျွန်တော်စိတ်ဖြစ်ကူသောဝိမုံနှင့်လှိုင်းပွေပွေလေးဖြစ်မချီပြူသည်အဖြူတက်တက်သာရှိသောကဘာငယ်လေးဖြစ်မချီပြူသည်ကျွန်တော်ညွန်ပြလိုသောအဖြူရောင်အရက်မျက်နှာလေးဖြစ်သည်မကြည့်ဘူးတင်းချစ်တာပဲလို့ကိုကိုကိုရေရွတ်မိတော့နေကကိုကိုကိုစိတ်ဆိုးမိခဲ့သည်ဘာသားနဲ့လှုပ်ထားတဲ့လူကောင်လေးမှုလို့လေအချစ်ရေမနာလိုပါဘူးကွယ်မကြည့်ဘူးကကျွန်တော်နာမည်လေးသိသွားတဲ့နေ့မှာအလင်းနဲ့အမောင်ကလည်းချစ်သူတွေဖြစ်သွားနိုင်တဲ့အကြောင်းကျွန်တော်အရာအားလုံးနဲ့ညင်းတယ်ကျွန်တော်ဟာမကြည့်ဘူးတည်အောင်စိတ်ထင်တာပြရဲတော့မကြည့်ဘူးတည်အောင်ကိုထင်မပြရဲတော့ကြပြာဆောက်နဲ့သားပါမကြည့်ဘူးရဲ့မကြည့်ဘူးနိုဝင်ဘာနဲ့တင့်ပြူပြူတွေပေါင်းပြီးစိတ်နဲ့တောင်ဝေးတဲ့နေရာကိုခေါ်သွားကြတော့မယ်တဲ့ကျွန်တော်နဲ့အရာအားလုံးပေါင်းပြီးစွန့်အကြောင်ကန်းကျွန်တော်တို့တနေရာထဲမှာအကျယ်ကြီးဝေးတယ်မကြည့်ဘူးမကြည့်ဘူးရှိနေတော့မယ်ကဘာဟိုဘက်ချမ်းလေးဟာပိုလတ်သွားတော့မယ်ထင်တယ်လေမြိုင်နဲ့မှမဟုတ်ပါဘူးပြန်လောင်းငှက်ကလေးနဲ့လည်းလိုက်ခဲ့မယ်ခုတော့လက်ထက်ကဆက်ကုလေမြိုင်လေးလွတ်လိုက်ရတာတောင်းနာနာချင်းချင်းနဲ့ကျွန်တော်နိုဝင်ဘာလနဲ့လင်ရင်ကွေးနေစီကိုမတွားရဲဘူးဘာပဲဖြစ်ဖြစ်မကြည့်ဘူးရဲ့မကြည့်ဘူးကကျွန်တော်နဲ့တထက်တည်းကြမဲ့နေ့ကျွန်တော်ကမကြည့်ဘူးကိုနံရိုးတစ်ချောင်းပေးပြီးမကြည့်ဘူးကကျွန်တော်ကိုနင်းစီဖြူဖြူလေးပြန်ပေးမယ်တနေ့အဲ့နင်းစီဖြူလေးကကျွန်တော်ဤရင်ဘတ်တွင်စိုက်ပြိုးပြီးမကြည့်ဘူးကကျူမွေးစေချင်ပါသည်ပြီးမကြည့်ဘူးလက်ဖွားတွင်ကြပြာတစ်ပုဒ်ရေးပေးခြင်းသည်စာတန်ပေးတာတော့မပါဘူးကွယ်ငါရင်စက်ကူဖြူဖြူလေးရေမျက်နှာချင်းအထက်ထက်နဲ့ဖန်ဝရဆက်ဆက်ချစ်တယ်အီမန်တော့တစ္ဆာကြပြာကြောင့်ချစ်ရပါတော့မကြည့်ဘူးရေအတန်နဲ့လေကြားပါစီအလင်းနဲ့လည်းမြင်ပါစေမကြည့်ဘူးရဲ့